မင်္ဂလာပါများ TVN အတိုင်းရဲ့ပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ပြည်တွင်းရွှေစည်းအနေငယ်ကြဆင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။ပြည်တွင်းရွှေစည်းဟာတရိပ်ကြဆင်းနေတယ်လို့ပြောလို့ရပါမယ်လေ။ဒါကကြတဲ့တလောက်မကြသေးဘူးလို့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသိကသိရပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့ကကမ္ဘာရွှေစည်းဟာတောင်အောင်စကိုအမေရိကန်ငွေ1900ဒေါ်လာဈေးရှိပြီးအကယ်ဒမီမီနီရွှေတစ်ကြပ်ကို320နဲ့2600နဲ့ဈေးဖွင့်ခဲ့တာပါ။အဲ့ဒီနောက်ပိုင်းမှာကမ္ဘာရွှေစည်းကအကျဘက်ကိုဦးတည်လာပြီးဒီနေ့မေလ17ရက်နေ့မှာတော့တောင်အောင်စကိုအမေရိကန်ငွေ1838ဒေါ်လာရှိပြီးပြည်ရင်းအကယ်ဒမီမီနီရွှေတစ်ကြပ်သားကို1,959,900နဲ့ဈေးဖွင့်ထားခဲ့ပြီးရွှေလာရောင်းသူတွေလည်းနည်းနေသေးတယ်လို့ဥက္ကဋ္ဌဦးမျိုးမြင့်က YMG ကိုအခုလိုပဲပြောပါတယ်။အခုကတော့ကမ္ဘာကြီးကျလို့ကျတဲ့သဘောပါပဲ။ကမ္ဘာကြီးကျလို့ဆိုပြည်ရင်းမတော်ဘူးကြားတဲ့လောက်တော့မကြဘူးတော့သူဝါကြီးကြီးဒီလုံးနဲ့နည်းနည်းခွာလာပြီးတော့ရှိတဲ့အပြင်မှာတစ်ခုရောက်နေလို့ပြောပြပါလေ။အမြင့်ဒီနဲ့ဝယ်ထားတဲ့လူတွေကလည်းဟိုပြန်ရောက်ကြတယ်ပေါ့။ဈေးကွက်မှာတော့ပစ္စည်းကနည်းနည်းကြီးရယ်အဝင်ထွက်ကြီးရယ်။နေစားဖြတ်ကျော်ပေါ်ကြီးကတော့နည်းနည်းကွာရှိသေးတယ်ပေါ့။သူဝါကြီးကြီးဒီလုံးမှာအယောင်းဝယ်ဖြစ်ဖို့လိုတာပေါ့နော်။အဲ့ဒီနောက်အပြင်မှာနည်းနည်းကမရောက်ကြသေးဘူးပေါ့။ဟိုရောက်နေဝယ်တဲ့လူတွေရှိပါလေ။အပေါ်ပေါ်များများမဖြစ်သေးဘူးပေါ့။အရင်ကပေါ်ပေါ်များများမဖြစ်သေးဘူး။ဟုတ်ကဲ့ဧပြီလ20ရက်နေ့ကအကယ်ဒမီမီနီရွှေတစ်ကြပ်သားကို328,000နဲ့ဖွင့်ခဲ့တာဖြစ်ပေမဲ့မေလ3ရက်နေ့မှာ1,963,500နဲ့အယောင်းဖွင့်တာဖြစ်လို့တစ်ကြပ်သားမှာ9,000ဆုံဆုံလျော့ကျခဲ့ပါသေးတယ်။အဲဒီနောက်မှာရွှေစည်းတစ်ဖြည်းဖြည်းကျဆင်းလာခဲ့တာပါ။ဒီလိုရွှေစည်းမငြိမ်မသက်ဖြစ်နေတာကြောင့်တချို့တွေဆိုရင်တတလောအယောင်းဝင်မလုပ်ကြပါဘူး။ဈေးမြင့်နဲ့ဝယ်ထားလို့ပိုက်မိနေသူတွေအနေနဲ့ကလည်းထောက်ရောက်မှုအဆင်မပြေသေးတာရဲ့နောက်ထပ်ဈေးကျမလားဈေးတမလားဆိုတာကိုခံမှန်းမှုခတ်နေတာရဲ့ကြောင့်လဲအကြောင်းဝင်အေးနေတာဖြစ်တယ်လို့လည်းသိရပါဗျ။ရွှေစည်းနှုန်းတွေကိုပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့2016မှာတစ်ကြက်သားကို8သိန်းဝန်းကျင်2019ခုနှစ်မှာ9သိန်းဝန်းကျင်2018ခုနှစ်မှာ10သိန်းကျော်2019နဲ့2020မှာ13သိန်းကျော်2021မှာ14သိန်းကနေသိန်း20ကျော်အထိမြင့်တက်လာခဲ့တာဖြစ်ပါတယ်ခင်ဗျာ။